မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာအေးချမ်းပျော်ရွှင်ကြပါစေနော်။ငါမြင့်ဆောင်နွေရီပူ channel မှာပြန်လည်ကြိုဆိုလိုက်ပါရနော်။မောင်လေးအရှင်မဝနာပြုစုရေးသားတဲ့နိပတ်ဒေါ်လာ950စနိပတ်ဒေါ်ရဲမှလူမိုက်လူလိမ်မှာရွဲကုန်တဲ့နှစ်ဦးရဲ့ကျက်တီတခုအရင်ပြည့်ရတထေးဖြစ်လာသူနဲ့လောဘကြီးသောမင်းနဲ့မိုက်မဲသောရှားပြတ်မန်းဆိုတဲ့ဇတော်လေးသုံးခုကိုဖတ်ပြပေးမယ်နော်။သေရီဝါဝါနိစက်ဆာဆက်လူမိုက်လူလိမ်မှာရွှဲကုန်တဲ့နှစ်ဦးရန်တော်များကဝရိယရော့သောရန်တစ်ပါးကိုဖျားထန်တော်သူခေါ်ဆောင်လာခဲ့ကြရာမြတ်စွာဘုရားရှင်ကချက်တာဝရိယကိုမလျော့ရာဝရိယရောမိသည်ဖြင့်အဖို့တသိမ့်ထိုက်သောရွှေကွက်ကိုလက်လွန်လှိုက်ရသည်ရွှေကုံတဲ့မိုက်ကဲသို့တင်သည်အချိန်ကြာမြင့်စွာစိုးရင်တော့ကပွားရလိမ့်မည်ဟုမိန့်တော်မူကအတိတ်ကိုစောင့်တော်မူလေသည်ဤဘဒ္ဒကဘာမှနောက်ချောင်းပြန်၍ရေတွက်သောငါးခုမြောက်ကဘာ၌ဖျားလောင်းသည်တီရိဝတိုင်းတွင်ရွှေကုံတဲ့ဖြစ်ခဲ့လေသည်သူတွင်အဖို့ရွေးကုန်တဲ့တယောက်လည်းရှိသေးသည်ထိုအဖို့ကလောဘလွန်ခဲ့သည်သူတို့နှစ်ယောက်သည်နီလဝဟမြစ်ကိုဖျက်ကိုရဲ့တပတ်ကန်းရှိအရိထပူရမြို့တွင်ရွေးများရောင်းချလေးရှိကြသည်သူရရင်သူတို့နှစ်ယောက်သည်အတူတကမရသူရဲ့ကွက်ကိုရဲ့ကွက်သူရောင်းရမည်လန်ကိုရောင်းရမည်လန်ဟူ၍ဈေးကွက်ကိုခွဲချထားကြသည်တဦးဈေးကွက်တွင်တခြားတဦးကအရင်ဦးစွာဝင်မရောင်းရရောင်းလို့သောဈေးကွက်ပိုင်သူရောင်းချပြီးနောက်ဝင်ရောက်နိုင်သည်ထိုအရိတ်ထပူရမြို့တွင်အထယ်ကြီးပြတ်မြေပွားနှစ်ယောက်ရှိသည်မိဘဘိုးများလက်ထက်ကတထင်းများဖြစ်ခဲ့ကြတော့လဲယခုတော့ဆင်းရဲနွမ်းပါနေကြသည်သူတို့တွင်တထင်းကြီးသုံးငယ်သည့်ရွှေကွက်ကြီးတစ်ခုကျန်နေသည်ဂျေးတို့ဖြင့်မဲညင်နေသည်တနေ့တွင်မိမငယ်သည်လောဘသာရွေးကုန်တဲ့ဓာတ်မှရွေးတလုံးဝယ်သည်တံပိုးအဖြစ်ထိုခွက်ကိုပေးသည်လောဘသာရွဲကုန်တဲ့သည်တန်တရားရှိ၍ခွက်ဖင်ကိုအပြားနှင့်ချစ်ကြည်သည်ရွှေခွက်ဖြစ်ကြောင်းသူသိလိုက်သည်တို့တိုင်းသူကရွဲတလုံးများမပေးလို့အခမဲ့သာရယူလို့သည်တို့ဖြစ်ဒီခွက်ကြီးကလည်းဘာမှအတုံးမတည်ဘူးဟုပြောဆိုကခွက်ကိုလွှမ်းပစ်ခဲ့ပြီးထွက်သွားခဲ့လေသည်မကြာမီထိုလန်းသို့ဖျားလောင်းရွဲကုန်တွင်ဝင်လာသည်ရွဲမက်နေသောမိမကလေးသည်ထိုခွက်ဖြစ်ပင်ရွဲလိုက်ဝယ်ပြန်သည်ဖျားလောင်းသည်ရွှေခွက်ပြချောင်းတီး၍နှမဤခွက်သည်ရွှေခွက်ဖြစ်သည်အဖိုးတသိမ့်ထိုက်တန်သည်ကျွန်ုပ်တွင်အဖိုးတသိမ့်ထိုက်သည်ရွဲများမပါပါဟုဆိုသည်တို့တိုင်မြီးဖွားနှစ်ယောက်ကလက်မလျှော့ရွဲတလုံးများရလျင်ကျေနပ်ပြီဟုဆိုသည်သူဖြစ်ဖျားလောင်းသည်ပါလာသည့်ငွေသား900နှင့်900ပင်တန်မိုးရှိသည့်လက်ကျန်ရွေးများကိုပေးခဲ့ပြီးရွှေခွက်ကိုယူလာခဲ့လေသည်မကြာမီတွင်လောဘသာရွေးကုန်တဲ့သည်ပြန်ရောက်လာသည်စောစောကခွက်စုပ်ကိုပေးရွေးတလုံးပေးခဲ့မည်ဟုပြောသည်ဤတွင်မိအဖွားကရွှေခွက်ကိုတခြားတစ်ယောက်ကရောင်းလိုက်ပြီးဖြည့်ချောင်းပြောလိုက်သည်ထိုအခါလောဘသာရွဲကုန်တဲ့သည်တသိမ့်တန်ရွှေခွက်ကြီးနဲ့လွဲရလေပြီဟူသောတောကကြောင့်တတိမေ့မျောသွားရလေသည်တတိပြန်ရလာချိန်တွင်ခါဝေပစိုးကိုများမသိမ့်ဆဲနိုင်ပါလာသည့်ငွေနှင့်ရွှဲများကိုလည်းအိမ်ရှိရင်းမလွတ်ပြန်လိုက်သည်ထိုနောက်ဖျားလောင်းရွဲကုန်တဲ့အိုင်ရိုက်တက်၍ရွှေခွက်ကိုလူယူရန်ချိန်တွင်ရိုးကိုကိုင်းလျက်အပြည့်လိုက်သွားလေသည်သူရရင်သူ့အကြံမမြောက်တော့ကြီးမျက်စိတို့သူ့ရောက်သွားချိန်တွင်ဖျားလောင်းရွဲကုန်တဲ့သည်ဂရုလီစီး၍မြင့်လေကိုကြောလွန်နေကြပြီးဟိုဘက်ကန်းနဲ့နီးကပ်နေကြပြီးထိုးကြောင့်လောဘသားသည်တသိမ့်တန်သည်ရွှေခွက်ကိုလက်လွတ်ဆုံးရှုံးရပြီဖြစ်ကြောင်းအတက်တိလိုက်သည်ယင်းအသည့်ဝင်လာသည့်ခဏတွင်ပင်သူသည်သွေးပွက်ပွက်အံ့၍အသက်ကုန်ချင်းသို့ရောက်ခဲ့ရလေတော့သည်ဒီဝရတိဤဘဝမှာစား၍ဖျားလောင်းပေါ်ရံညိုးဆခဲ့လေသည်လက်တွေ့ရနေသောအခွင့်အရေးကိုစွန့်လွတ်လင်တောကကြီးစွာရတတ်သည်ဇက်ပေါင်းသောလောဘသာရွဲကုန်တဲ့ဒီဝရံ
ပညာရှိရွယ်ကုန်တဲ့ဗုဒ္ဓမြတ်စွာဘုရားဆူလာတတိဇံကျွတ်တေတခုအရှင်ပြုရွေတထေးဖြစ်လာသူတဝရင်းလုံးတပါရရှစ်လုံးလေးပါရသုံးဆယ်နှလုံးသာရှိတော်ဂါထာတပုတ်ကိုမြရအောင်မကျက်နိုင်သည့်အရှင်ဆူလဘန်ကိုနောင်တော်ဖြစ်သူအရှင်မဟာဗန်ကနှင်းထုတ်လိုက်ရမြတ်စွာဘုရားသည်ကြောင်းတော်အဝါမှာစီကျူခေါ်ရုံမူသည် အဝေးဖြူတစားကိုပေး၍ရဇောဟရဏံရဇောဟရဏံမြူမုံတို့ဖြင့်အဝေးဖြူစညံ့ရလေပြီးဟုရွရွပုတ္တရင်ကမ္မထံပွားများရနီးပေးတော်မူလိုက်သည်အရှင်ဆူလဘန်သည်ရဇောဟရဏံရဇောဟရဏံရဇောဟရဏံဆိုပြီးပွားများရထိုနနက်မှာပဲ ပတိတံပိတာညံလေးပါးနှင့်တကွာအရတ်တဖို့ကိုရလေသည်ယံများသည်တရားသဘင်၌ထိုအကြောင်းကိုပြောဆိုနေကြစဉ်မြတ်စွာဘုရားရှင်ကြွလာတော်မူပြီးယံတို့ဆူလဘန်သည်ယခုအခါ၌တာလင်ငါကိုမှီ၍အမြိုက်တရားကိုရသည်မဟုတ်သည်ရှေခါကလည်းငါကိုမှီ၍စီးစဉ်ဥစ္စာများတိုးပွားခဲ့ဘူးလေပြီးဟုမိန့်တော်မူကာ အတိတ်ဆက်ချောင်းကိုဆောင်တော်မူလေသည်ဗာရာဏသီမြို့နော်၌ဗြဟ္မတံမင်းကြီးထိနှဲဆူဆန်စဉ်ကဖျားလောင်းသည်ဆူလာတိထဟုသောအမည်ဖြင့်တထေးကြီးဖြစ်လေသည်ဆူလာတိထတထေးကြီးသည်တနေ့တွင်ဗြဟ္မတံမင်းအားခဆိုင်အိမ်မထွက်လာခဲ့ရာလမ်းပေါ်တွင်ကျွတ်တီတကောင်ကိုတွေ့ရလေသည်ဤတွင်ဉာဏ်ပညာနှင့်ပြည့်စုံသူသည် ဤကျွတ်တီကိုအရင်အနှီးပြုကကြီးပွားချမ်းသာနိုင်သည်ဟုဆိုလိုက်သည်ဆေးဟတာတယောက်သည်သူ့စကားကိုကြားမိလိုက်ရာတထေးသည်မတိပဲမဆူတန်ရောက်သူတွေးမိသည်တို့ဖြင့်ကျွတ်တီကောင်ကိုကောက်ယူသည်ဈေးတွင်ကြောင်စာဖြင့်တင်ရောက်ရာအသက်ပြတချင်းရာရွေးရသည်ရင်းဖြင့်တင်လဲဝယ်ယူသည်ပန်းတယ်များအားတင်လဲအနှဲငယ်စီကျွေးရီတောက်ရီပေးသည်ပန်းတယ်များက ပန်းတဆုပ်စီပေးခဲ့ကြသည်ပန်းများကိုရောင်းရရသည့်အသက်ပြားဖြင့်တင်လဲများထက်ဝယ်ပြန်သည်နောက်နေ့တွင်ပန်းကြံသူလိုက်သွားကပန်းတယ်များအားတင်လဲကျွေရေးတိုက်ပြန်သည်ပန်းတယ်များကမိမိတို့ခူးရရသည့်ပန်းများထဲမှတဝက်စီခွဲပေးခဲ့ကြသည်ဖြင့်ပန်းများများရလိုက်သည်ယင်ပန်းများကိုရောင်းချရာအသက်ပြား၈ပြားရလာသည် တနေ့တွင်သူတို့မျိုး၌မိုးတက်လေပြင်ကြောက်ရောက်တော့ကြောင့်မင်းဥယျာဉ်တော်ရှိတစ်ပင်များမှတစ်ချောက်ကိုင်းများကျိုးကြီးကုန်သည်ဥယျာဉ်မှုခွင့်ပြုကြရရင်းတို့ကိုကလေးတငယ်များ၏အကူအညီဖြင့်တဲထုတ်သည်သူကကလေးငယ်များအားတင်လဲကျွေသည်ထင်းတို့ကိုဘယင်ဥတော်လုတ်အားရောင်းချရအသက်ပြား၁၆ပြားနှင့်၅လုံးရလိုက်လေသည် စုစုပေါင်း၂၄အသပြားပိုင်ဆိုင်လာသည်တဖန်မျက်ရည်တမန်၅၀၀ကိုမျက်ရည်နေရာသို့လိုက်သွားခဲ့သည်တောက်ရည်များပေးဝေပြန်သည်မျက်ရည်တမန်များကကျေးဇူးတင်၍အကူအညီလိုကပြောပါဟုဆိုကြသည်သူကလိုအပ်ပါကပြောပါမည်ဆိုခဲ့သည်ထို့နောက်မိတ်ဆွေအသက်ထက်ရှာရာမိတ်ဆွေကောင်းနှစ်ယောက်ထပ်တွေ့ရပြန်သည်တယောက်မှာစိတ်ကန်းအရာရှိဖြစ်၍ နောက်တယောက်ကကုံလန်းပက်ဆိုင်ရာဝန်ထမ်းဖြစ်သည်တနေ့တွင်ကုံလန်းပက်ဆိုင်ရာဝန်ထမ်းကမနှက်ဖြန်တွင်ဤမျိုးသူမြင်းကုံတဲ့တယောက်ရောက်မည်မြင်းကောင်၏ငါးရာပါလာမျိုးတည်င်းပေးသည်ယင်းတည်င်းကြောင့်သူသည်မျက်ရည်တမားများထံသွားကမျက်တစည်းစီတောင်းယူသည်နောက်နေ့တွင်မြင်းကုံတဲ့ရောက်လာရာမျက်အလုံးရောင်းလိုက်ရသဖြင့်အသက်ပြား၁၀၀၀ရလိုက်သည် နောက်၃ရက်အကြာတွင်စိတ်ကန်းအရာရှိသည်သူ့ထန်းသို့ရောက်လာကစိတ်ကန်းတွင်ကုံတင်လှေကြီးစိုက်ကပ်လာသည်ဟုတည်င်းပေသည်ဤတွင်သူသည်ယထာတစည်းငှားသည်လူအချို့ကိုအချွေရန်ပြိတ္တဖြင့်ငှားရန်သည်ထို့နောက်ယထာစီ၍ကုံတဲ့ကြီးဟန်ဖြင့်စိတ်ကန်းသို့ဆင်းလာခဲ့သည်လေတကြီးနှင့်တွေ့ဆုံကလေပါကုံအလုံးကို သူနှင့်အယောင်းဝယ်ပြုလုပ်ရင်တတိပြုကြပြီနောက်ကတိမြင်းစီရင်လေတကြီးအားလက်ဆောင်အဖြစ်လက်စွပ်တကွင်းပေးလိုက်သည်ပြီးလျှင်
ကလကသုံးထက်ကား၍အထဲတွင်ခန်းနာစွာနေထိုင်နေသည်ကုံလှေကြီးဆက်ရောက်သည့်တရင်ကြောင့်ဘာယနတိမှကုံတဲ့တရာခန့်သည်စိတ်ကန်းသို့ကုံဝင်ဆင်းလာကြလေသည်သူရာတွင်သူတို့သည်လေတကြီးနှင့်ရောင်းဝယ်ရင်မရတော့ပေထိုအမျိုးသားထံချင်းကပ်ကြရသည်သူကိုလလွဲနှင့်တွေ့ခွင့်မရကြကလကတထက်စီတွင်စောင့်ကြက်နေသောအဆောင်ရှောက်များထံသုံးချိန်သုံးတန်ခွင့်တောင်းပြီးမှတွေ့ခွင့်ရကြသည်။နောက်ဆုံးတွင်လေပါကုံအလုံးကိုအတပြားနှစ်သိန်းနှင့်အယောင်းဝယ်တဲ့သွားကြလေသည်။သူသည်ကျေးဇူးမမေ့ချင်။ဇူလတတိတထေးတန်သွား၍အတပြားတသိန်းခရော်သည်။တထေးကအကျိုးကြောင့်မေးဆန့်ရာကြွက်သည်တစ်ခုအရင်ပြုရာမှလေးလအတွင်းဝယ်နှစ်သိန်းကျွဲလွားကျွဲဝလာခဲ့ရပုံကိုပြော့ပြန်သည်ဇူလတတိတထေးသည်ထိုသူ၏ကြံရည်ဖန်ရည်ကိုသဘောကျ၍မိမိတမီးပြိုနှင့်ထိမ့်မြလက်ထက်ပေးလိုက်လေသည်ပညာရှိ၏စကားကိုလိုက်နာကအကျိုးများသည်ဇက်ပေါင်းတော်ဇူလပန်ကျွဲ့သည်ကိုအရင်ပြုသူအမျိုးသားဇူလတတိတထေးဗုဒ္ဓမြတ်စွာဘုရားတတုလနာလိဆံလောဘကြီးသောမင်းနှင့်မိုင်မဲသောရာပြတ်မှန်စွန်စားပင့်ဖိတ်ထားသောအိမ်များသို့ထေစင်ဝါလိုက်အလှဲ့ကျသောရဟန်းများကိုတာဝန်ယူ၍တတ်မှတ်ဆောင်ရွက်ပေးရသောစွန်ညွန်ရဟန်းဖြစ်သည့်မက်လာအမျိုးသားအရှင်ဓဗ္ဗ၏ဤသို့သောဆောင်ရွက်ချက်ကိုမကျေနပ်သောအရှင်လာလူဓာယီသည်ထိုတာဝန်ကိုဝင်ယူ၍ဆောင်ရွက်ရာမကျွမ်းကျင်ခြင်းစေတနာမမှန်ခြင်းတို့ကြောင့်လွဲလွဲချော့ချော့ဖြစ်ရလေသည်ထိုအကြောင်းနှင့်ဆက်၍ဗုဒ္ဓမြတ်စွာဘုရားရှင်ကအာနန္ဒာလာလူဓာယီသည်ရှေးခါကလည်းမတန်မကျွမ်းဘဲပြုလုပ်သဖြင့်အခြားသူများ၏လက်လာဘကိုဆုပ်ယုပ်စေခဲ့ဘူးပြီဟုမိန့်တော်မူ၍အတိတ်ဆက်ချောင်းကိုစောင့်တော်မူလေသည်ဘာယနတိမြို့တော်၌ဗြမတန်မင်းကြီးထိနှန်းဆိုးဆန့်စဉ်ကရာပြတ်အမတ်ကြီးတယောက်သည်ပစ္စည်းများကိုတံမိုးဖြတ်ရာတွင်ဗက်လိုက်မှုမပြုဘဲတရားသဖြင့်သာကာလပေါက်စည်းတိုင်းဆုံးဖြတ်လေရှိသည်ဤသည်ကိုလောဘလွန်ကဲသောမင်းကြီးကမချေနှက်ပေဤအတိုင်းဆိုလျှင်ငါဘန္နာငွေများမကြမီကုန်ခန့်ချေတော့မည်ဟုစဉ်းစားမိလေသည်တနေ့တွင်နန်းဆောင်ရှေ့မှဖြတ်လျှောက်လာသူတယောက်ကိုမင်းကြီးမိမိရာထိုသူကိုခေါ်၍ရာပြက်အမတ်ခန့်အပ်လိုက်သည်လက်ရှိရာပြက်အမတ်ကိုမူရာထူးမှဖဲရှပြစ်လိုက်သည်ထိုခါမှစား၍ရာပြက်တစ်သည်ပစ္စည်းတံမိုးဖြတ်ရာတွင်မင်းအလိုကျအတိုင်းဖြတ်ပေးသည်ပေါင်စည်းအောင်များစွာလျှော့ရည်ကြီးတံမိုးဖြတ်ပေးရာညီသည့်ပစ္စည်းများဈေးမှန်မရကြရှင်အချိန်တွင်ဥတ္တရာပဋ္ဌာတိုင်းမှမြင်းကုံတဲတယောက်ရောက်လာသည်သူတွင်မြင်းကောင်ရေ900ပါလာသည်ထိုမြင်းများကိုမင်းကဝေယူမည်ဖြစ်၍ရာပြတ်သစ်ကိုတံမိုးဖြတ်စီသည်သူကစံတခွန်းစာတစလဲဖြင့်တံမိုးဖြတ်လိုက်လေသည်ရှင်ဆုံးဖြတ်ချက်ကိုမကျေနပ်နိုင်သောမြင်းကုံတဲသည်ယခင်ကရာပြတ်အဟောင်းထံသွား၍အချိုးချောင်းကိုပြော့ပြကအကူညီတောင်းသည်ဤရင်ရာပြတ်ဟောင်းကမတရားဈေးနှိမ်တံပိုးဖြတ်သည်မှာမင်းထံမှလက်ယူထား၍ဖြည့်ချောင်းတင့်ထံမှလက်ရလင်လင်တင့်အလိုကြဆုံးဖြတ်ပေးမည်ဖြည့်ချောင်းထို့ကြောင့်သူကိုလက်ပေး၍စံတကွန်းစားတစလဲတံပိုးကိုမင်းရှိတော်မှောက်တွင်ဖြတ်စီတင့်ချောင်းအကြံပြုလေသည်နောက်တနေ့တွင်မြင်းကုံတဲသည်ရာပြတ်အမတ်တဲ့နှင့်အတူမင်းကြီးရှိတော်မှောက်သူဝင်လာပြီးမြင်းငားရာကြီးတံမိုးသည်စံတကွန်းစားတစလဲထိုက်တန်ချောင်းကိုတိရပါပြီထိုစံတကွန်းစား၏တံပိုးကမြင်းမြထိုက်တန်ချောင်းကိုတိလိုပါသဖြင့်အရှင်ရာပြက်အားဆုံးပြတ်စေတော်မူပါဟုလျှောက်တင်သည်မင်း၏ခွင့်ပြုချက်အရရာပြက်မိုက်ကဆုံးပြတ်ပေးလိုက်သည်မှာစံတကွန်းစားသည်မြို့ရင်တဆက်နှစ်ယူစနာမြို့အပြင်ယူစနာ300ရှိသောဤဘာယနတိပြည်ချင်းနှင့်ထိုက်တန်ပါသည်ဟုသတည်းမင်းကြီးသည်ရှံနိုးလွန်းသဖြင့်သူရာပြက်အစ်စ်ကိုဖယ်ရှားက
ရှခင်ရှာပြတ်အဟောင်းကိုပြန်လဲဤခန့်ထားတော်မူလေသည်လောဘကြီး၍မောဟဖုံးလွှမ်းလျင်စီးပွားပြတ်တတ်သည်ဇက်ပေါင်းတော်ရှာပြတ်အမတ်မိုင်လာလူတိုင်းမထေပညာရှိရှာပြတ်အမတ်ဗုဒ္ဓမြတ်စွာဘုရား ဒေါ်လာ1,950နဲ့မှတ်သားဖွယ်ရလမ်းညွှန်ခြင်းများအပိုင်းနှစ်ကိုအာပိနာစင်ပြီးခဲ့ကြတဲ့မောင်ချင်မျိုးများအားလုံးတဦးချင်းတယောက်ချင်းစီရာမောင်လေးဂျေစုအားကြီးအများကြီးပဲတင်ပါတယ်နော်မောင်ချင်မျိုးများအားလုံးကိုရောစိတ်ပါကျမ်းမာချမ်းသာအေးချမ်းပျော်ရွှင်ပြီးဘေးရန်အန္တရာယ်အပေါင်းတွေကလည်းကင်းဝေးကြပါစေနော်